တရင်ပရိသတ်များအားလုံးပဲမင်္ဂလာပါခင်ဗျာကျွန်တော်တို့ကြည်စက်တရင်ချန်နယ်မှာဒီကနေ့နိုဝင်ဘာလ4ရက်နေ့နောက်ဆုံးရတရင်များကိုတင်ဆက်ပေးတော့မှာဖြစ်ပါတယ်တရင်တင်ဆက်မှုလေးမစတင်မီကျွန်တော်တို့ရဲ့ channel လေးကို like and subscribe လုပ်ထားဖို့နဲ့တရင်တင်ဆက်မှုလေးကိုဆုံးတီကြည့်ရှုနားဆင်ပေးဖို့မြေတားရက်ခံအပ်ပါတယ်ခင်ဗျာအခုတကပထမဦးဆုံးအနေနဲ့တင်ဆက်ပေးခြင်းတဲ့တရင်ကတော့မြန်မာနိုင်ငံမှာထုံးလို့မှုရန်နာထားတာကြောင့်မြေရှားတတုဇိမ်းနှုန်းဇက်တိုက်မြင့်တက်နေပြီးဘိုးလာအတွင်းမှာဒေဘုကမြန်မာစီကားနေမြေရှားတတုတန်ချိန်3,000တင်သွင်းထားပြီးတော့တရုတ်ရဲ့ဘီဘာကနေဝယ်ယူမှုအားလုံးရဲ့85ရာခိုင်နှုန်းထိရှိနေတယ်ဆိုတဲ့သတင်းကိုတင်ဆက်ပေးကြပါမယ်။မြန်မာပြည်တွင်းရဲ့မတည်ငြိမ်မှုတွေကြောင့်နိုင်ငံတကာဈေးကွက်ထဲမှာမြေရှားတတု RMB နဲ့ဆက်ပြီးတော့ဈေးတက်လိမ့်မယ်လို့လေးလာသူတွေကခန့်မှန်းကြတယ်လို့ Global Times သတင်းဌာနကဖော်ပြပါတယ်။တရုတ်ဈေးရရဲ့အားပေါ်သတင်းဌာနဖြစ်တဲ့ Global Times ကမြန်မာပြည်တွင်းရဲ့မတည်ငြိမ်မှုကြောင့်လို့ဆိုပေမဲ့ကချင်ပြည်နယ်မှာမြေရှားတတုတွေအဓိကထွက်ရှိတဲ့ပန်းဝါကျွေးဆော့လော်ဖီမော်စားတဲ့ဒေတာတွေကိုကချင်လို့လိုက်တက်မတော့ KIA ကစတက်နဲ့နေကြဆောင်တက်စကန်နေမျိုးတွေကိုဒုဆက်စင်တိုက်ခိုက်ပြီးတင်ပိုက်လိုက်တာပါ KIA ရဲ့မျိုးသိမ်းတိုက်ပွဲတွေအလွန်မှမြေရှားတပ်တို့ဒုပေါ်မှုတွေရန်နာထားကြတာဖြစ်ပါတယ်တရုတ်ကမြေရှားတပ်တို့ဒုပေါ်သူတွေဟာစတက်လက်အောက်ခံနေကြဆောင်တက်တွေစီကနေခွင်းထုတ်ချက်ယူပြီးမြေရှားတိုးနေကြတာဖြစ်ပြီးတော့ဘန်ဝါဒေတာတစ်ခုလုံးကို KIA ကတင်ပိုက်ပြီးချိန်မှာတရုတ်ဘက်ကမေးပေးတာကိုဖျက်ထားတယ်လို့မြေရှားဒုပေါ်တာတွေလည်းရန်နာကုန်တာဖြစ်တယ်လို့ဒေတာကန်တချို့ကပြောပါတယ်စတင်မာနဲ့အော်တိုဘာ2လဆက်တိုက်မြေရှားဈေးနှုန်းတွေမြင့်တက်ခဲ့ပြီးတဲ့နောက်အခုနိုဝင်ဘာလမှာလည်းတရုတ်မြေရှားတပ်တို့ထုတ်လုပ်တင်ပို့သူတချို့ကဈေးနှုန်းတွေကိုစပြီးတော့မြင့်တင်တက်မှတ်နေကြပြီဖြစ်ပါတယ်။ဥပမာမွန်ဂိုလီးယားမှာအခြေစိုက်တဲ့ပေါင်တူတန်မင်းနဲ့မြေရှားတပ်တို့ကုမ္ပဏီကနိုဝင်ဘာလဆန်းတွက်မြေရှားတပ်တို့မျိုးစားအသီးသီးရဲ့ဈေးနှုန်းတွေကိုထုတ်ပြန်ခဲ့ရမှာပြီးခဲ့တဲ့လာကုန်မိုင်းကတက်နည်းနည်းလေးပို့ပြီးတော့မြင့်တက်လာတာတွေ့ရပါတယ်။အထူးသဖြင့်ပရာဆိုဒိုင်မီယန်၊နီယိုဒိုင်မီယန်အောက်ဆိုက်လိုမြေရှားတပ်တို့မျိုးစားတွေရဲ့ဈေးကရှစ်ဆက်ပြီးတက်လာပွဲရှိနေပါတယ်။အခုလိုမြေရှားတွေ3လဆက်တိုက်ဈေးနှုန်းမြင့်တက်လာခြင်းဟာမြန်မာနိုင်ငံရဲ့လက်ရှိပြည်တွင်းရေးခြေအနေတွေနဲ့တိုက်ရိုက်ဆက်ဆက်နေတယ်လို့ဆိုပါတယ်။ Electronic Chess တွေပြည်မြန်စွာရင်ထုတ်ယူနိုင်တဲ့စက်ပစ္စည်းကိရိယာတွေတည်ဆောက်မှုမှာအဆိုပါမြေရှားတပ်တို့ကအရေးကြီးဆုံးလိုအပ်တဲ့ကုန်ကျန်းလေးဖြစ်ပါတယ်။မြန်မာနိုင်ငံဟာအကြီးစားနဲ့အလက်စားမြေရှားတပ်တို့အတုံးခဲတွေထုတ်လုပ်လို့ရှိပြီးကမ္ဘာတစ်လောမှာအကြီးစားမြေရှားတပ်တို့တွေထုတ်လုပ်မှုရဲ့90ရာခိုင်နှုန်းကျော်ဟာမြန်မာနိုင်ငံကထွက်ရှိနေတာဖြစ်ပါတယ်။ကမ္ဘာမြေရှားတပ်တို့ထုတ်လုပ်မှုဈေးကွက်တစ်ခုလုံးစာမှာတော့မြန်မာနိုင်ငံက17ရာခိုင်နှုန်းဝယ်စုကိုပိုင်ဆိုင်ထားပါတယ်။လက်ရှိမြန်မာနိုင်ငံရဲ့ပြည်တွင်းရေးခြေအနေဟာမြေရှားတပ်တို့ထုတ်လုပ်မှုကဏ္ဍကိုတေချာပေါက်တရားမှုတွေဖြစ်ပေါ်စေပြီးတော့ဈေးတွေဆက်တက်လာနိုင်တယ်လို့အဲ့ဒီဈေးကွက်ကိုလေတာစောင့်ကြည့်နေတဲ့တရုတ်ရဲ့လိုလတ်တဲ့စက်မှုရေးရာတူတက်တီဝူချန်းဝေက Global Times သတင်းဌာနကိုမှတ်ချက်ပေးခဲ့ပါတယ်။တရုတ်ကမြန်မာနိုင်ငံကထွက်ရှိတဲ့မြေရှားတပ်တို့တွေကိုအဓိကတင်သွင်းနေတဲ့နိုင်ငံဖြစ်ပါတယ်။အခုနှစ်စက်တင်ဘာလကုန်တည်းတရုတ်ကမြန်မာစီကားနေမြေရှားတပ်တို့ပမာဏတန်ချိန်3,000တင်သွင်းခဲ့ပြီဖြစ်တယ်လို့ဒါအဲ့ဒီကာလအတွင်းမှာတရုတ်ရဲ့ဘီဘာကနေဝယ်ယူခဲ့တဲ့မြေရှားတပ်တို့အားလုံးရဲ့85ရာခိုင်နှုန်းနီးပါးလို့လည်းဆိုနေပါတယ်။မြန်မာနိုင်ငံမှာမြေရှားတပ်တို့ဒုဘော့ရေလုပ်ငန်းတွေရပ်ဆိုင်းနေတာတရုတ်မှလည်းအကြီးအစားနဲ့လက်စားမြေရှားတပ်တို့အဆိုင်ခဲ့ဒုဘော့ထုတ်လုပ်မှုတွေနဲ့ပတ်သက်လို့တဘာဝပတ်ဝန်းကျင်ထိန်းသိမ်းရေးရှိုးထောင်းကနေဒါမီကတ်တက်ချက်တွေလည်းတိုးလာတာကြောင့်အခုလိုဈေးနှုန်းမြင့်တက်ဖို့လုံဆော့မှုတွေပိုပြီးတိုးလာစေတယ်လို့ဈေးကွက်ကိုစောင့်ကြည့်နေတဲ့ဟွာတိုင်ဒုတိယနာဘွဲ့ရဲ့စီးရင်ကန်စာတစောင်းမှာဖော်ပြထားပါတယ်။ဒါအပြင်လာမယ့်နှစ်နှစ်ကနေ3နှစ်တာကာလတွင်နိုင်ငံတကာမြေရှားတပ်တို့ဈေးကွက်ရဲ့လက်ပတ်မှုအနေထားဟာထူးထူးခြားခြားပြောင်းလဲသွားဖွယ်မရှိဘဲနဲ့တရုတ်ကမြေရှားတပ်တို့ထုတ်လုပ်တင်ပို့မှုဈေးကွက်ရဲ့60ရာခိုင်နှုန်းဝင်းချင်းကိုဆက်လက်ကြီးစိုးထားဖွယ်ရှိနေတယ်လို့ဆိုပါတယ်။တချိန်ထဲမှာပဲမြေရှားတပ်တို့အမျိုးအစားအသီးသီးရဲ့ဈေးနှုန်းတွေကဖြည်းဖြည်းနဲ့မှန်မှန်ဆက်လက်မြင့်တက်လာဖွယ်ရှိတယ်လို့လည်းဈေးကွက်လေးလာသူတွေကခန့်မှန်းထားကြပါတယ်။နောက်ထပ်ထပ်တင်ဆက်ပေးခြင်းတဲ့တွင်ကတော့တင်ရှားကြော့ကြတဲ့ဈေးပွားရေးလုပ်ငန်းရှင်များအားလုံးပြပထွက်ခွာလိုပါကအကြံပတ်စကောင်းစီထားမှကြိုတင်ခွင့်ပြုချက်တောင်းခံရမှာဖြစ်ကမန္တလေးလေစိမ်းမှထိုင်းသို့သွားတဲ့အောင်သမားရေးရွှေဆိုင်ပိုင်ရှင်ဦးအောင်ဆောင်ဝင်းပတ်စပို့ဒိန်းခံရပြီးလေစိမ်းကနေလက်ပြန်ရတယ်ဆိုတဲ့တွင်ကိုတင်ဆက်ပေးခြင်းပါတယ်။မြန်မာနိုင်ငံမှာနာမည်ကြီးထင်ရှားကြော်ကြတဲ့ကုန်တယ်ကြီးများ၊ဘန်းလုပ်ငန်းရှင်များ၊ရွှေဆိုင်ပိုင်ရှင်အပါအဝင်စီးပွားရေးလုပ်ငန်းရှင်များအနေနဲ့ပြည်ပသို့ထွက်ခွာလိုပါကစကောင်းစီထားမှတင်ပြချုပ်တင်ခွင့်ပြုချက်တောင်းခံရန်လိုအပ်ပြီးအဲဒီလိုခွင့်ပြုချက်တောင်းခံခြင်းမရှိဘဲပြည်ပသို့ထွက်ခွာရန်ကြိုးပမ်းတဲ့အောင်သမားရေးရွှေဆိုင်ပိုင်ရှင်ကိုလေဆိပ်မှပတ်စပို့သိမ်းပြီးအိမ်ပြန်ခိုင်းခဲ့တယ်လို့သိရှိရပါတယ်။မြန်မာနိုင်ငံတော်မှာအလွန်ချမ်းသာကြွယ်ဝတယ်လို့နာမည်ပေါက်တဲ့ကုန်တယ်ကြီးများ၊ဘန်းလုပ်ငန်းရှင်များသောလိုရေလုပ်ငန်းရှင်ကြီးများရွှေကုန်းတန်းနဲ့ရွှေဆိုင်ပိုင်ရှင်များအပါအဝင်ထင်ရှားကျော်ကြတဲ့စီးပွားရေးလုပ်ငန်းရှင်များအနေနဲ့ပြည်ပသို့မြေတီအကြောင်းနဲ့ထွက်ခွာလို၍ဖြစ်စေစကောင်းစီတန်တင်ပြကြောင်းကြရမှာဖြစ်ကြောင်းအရီလိုကြောင်းကြခြင်းမရှိဘဲပြည်ပထွက်ခွာရန်ကြိုးစားပါကပတ်စပို့ကိုတင်ဆက်ပြီးပြည်ပထွက်ခွင့်အမြဲတမ်းပိတ်ပင်မှာဖြစ်တယ်လို့ပြည်ထောင်စုသတင်းရေးမြစ်ကပြောဆိုပါတယ်အရီညွန်ကြားချက်ကအစ်တော်မဟုတ်ဘူး2021ခုနှစ်ဖေဖော်ဝါရီ1ရက်နေ့နောက်ပိုင်းကတည်းကအားရကိုညွန်ကြားထားတာအခုကတော့ပုံမှုတင်းတင်းကြပ်ကြပ်စစ်စစ်ဆောင်ရွက်ဖို့နဲ့စီးပွားရေးအသင်းဖွဲ့တွေစီးပွားရေးလုပ်ငန်းရှင်တွေအနေနဲ့အစည်းအဝေး meeting စီးပွားရေးကိစ္စဖိုရမ်ဆက်ဆက်ဖျားဖို့အလဲဘာကိစ္စပဲဖြစ်ဖြစ်ဂျိုတင်ပြီးတော့ခွင့်ပြုချက်ယူရမယ်ဆိုတာရှိပါတယ်။အဲ့ဒါဂျိုတင်အတိမပေးရင်တော့စုံစမ်းစစ်ဆေးမှုခံရနိုင်ပါတယ်။အဲဒီလိုစုံစမ်းစစ်ဆေးခံရတဲ့သူတွေလည်းတော်တော်များများရှိခဲ့ပါတယ်လို့ပြည်ထောင်စုသတင်းရေးမြစ်ကပြောဆိုပါတယ်။နမကြီးရွှေဆိုင်ပိုင်ရှင်ဖြစ်တဲ့အောင်သမားရွှေဆိုင်ပိုင်ရှင်ဦးအောင်ဆောင်ဝင်းဟာယမန်နေ့နိုဝင်ဘာလ3ရက်နေ့မနက်၈:15မိနစ်ချိန်ကမန္တလေးပြည်ပဆိုင်ရာလေဆိပ်မတဆင် MAI ပြည်ပဆိုင်ရာလေကြောင်းလိုင်းလေရင်အမှတ် SYALB E190
ဖီးစင်အမတ် AM 333 7နဲ့ထိုင်းနိုင်ငံဒဝနာဘူမိလေဆိပ်တို့တွားရောက်ရန်ကြိုးစားစဉ်စစ်တပ်က၎င်းရဲ့နိုင်ငံကူးလက်မှတ်တင်ဆက်ပြီးတော့နေအိမ်တို့ပြန်ခိုင်းခဲ့ကြောင်းရွှေစေးကစားမှုနဲ့အော်တမတီရွှေဆိုင်ပိုင်းရှင်ဦးအောင်စံဝင်းကိုစကောင်းစကဖမ်းဝင်ရန်ထုတ်ပြီးပြည်ပထွားခွာခွင့်ပိတ်ထားတဲ့ blacklist အသွင်ခံရထားသူဖြစ်တယ်လို့စကောင်းစီရဲ့သတင်းထုတ်ပြန်ချက်အရသိရှိရပါတယ်။ဂျိုတင်အတိမပေးဘူးဂျိုတင်ခွင့်ပြုချက်လည်းတောင်းမထားဘူးဒါကြောင့် passport အသိမ်းခံရတာပါလို့ပြည်ရဲရေးသတင်းရေးမြစ်ကအော်တမတီရွှေဆိုင်ပိုင်းရှင်ကိစ္စနဲ့ပတ်သက်လို့ပြောဆိုပါတယ်။အချမ်းဘတ်စကောင်းစီကရွှေစေးကစားတယ်လို့ဆိုကပြည်ထောင်စုနာနိုင်ငံမှာမြန်မာနိုင်ငံဈေးကွက်ရဲ့အဓိကလက်ကြီးသမားများဖြစ်တဲ့အောင်သမာဓိရွှေဆိုင်ပိုင်ရှင်ဦးအောင်စံဝင်းအပါဝင်ရွှေဆိုင်ပိုင်ရှင်နဲ့ရွှေကုန်းတဲ၁၀ဦးကိုရွှေစင်းတို့မတင်မငြိမ်ဖြစ်အောင်လုပ်တယ်လို့ဆိုကပန်းဝင်ရန်ထုတ်ခဲ့ကြောင်းဒါအပြင်ရွှေကုန်းတဲနဲ့ဝယ်ရောင်၂၂ဦးကိုဖမ်းဆီးရေးယူခဲ့ကြောင်းသိရပါတယ်။နောက်ထပ်တမတ်တက်ဆက်ပေးခြင်းတဲ့တရင်ကတော့ EV လျှက်စစ်ကတင်သွင်းနေတဲ့လုပ်ငန်းရှင်တဦးဖမ်းဆီးခံထားရတယ်လို့သတင်းများထွက်ပေါ်နေတဲ့အကြောင်းကိုတင်ဆက်ပေးကြပါမယ်။ယမန်နေ့နိုဝင်ဘာ၃ရက်နေ့မှာ EV လျှက်စစ်ကားတွေတင်သွင်းနေတဲ့ဦးကြည်တာဟန်ဖမ်းဆီးခံထားရတယ်လို့လူမှုကွန်ရက်မှာအတိမပြုနိုင်တဲ့သတင်းများအရသိရပါတယ်။ EV ကားကိစ္စအပါဝင်ဗန်ကျွေးပြဿနာရှယ်ယာကိစ္စများနဲ့ပတ်သက်ပြီးတော့ဖမ်းခံရထားခြင်းဖြစ်တယ်လို့လူမှုကွန်ရက်မှာရေးသားထားပါတယ်။ဂျီတာဟန်ဖမ်းခံထားရတယ်ဆိုပြီးလိုင်းပေါ်မှာသတင်းတွေတက်နေတာတွေ့တယ်။ဒီကိစ္စနဲ့ပတ်သက်ပြီးတော့မှတ်ချက်မပြုလို့ဘူး။သူကကောင်းဆုံးကြော်လာနိုင်မယ်လို့ယုံကြည်ပါတယ်။အစင်းပြေပါစေလို့ဆိုတောင်းပေးလို့ပဲရမယ်လို့ကားလုံးငန်းရှင်တဦးကပြောဆိုပါတယ်။ဦးကြည်တာဟန်မြန်မာနိုင်ငံမှာလျှက်စစ်ကားမျိုးစား BYD နဲ့အမကြီးမတ်သိပ် EV လျှက်စစ်ကားတွေကိုဒုတိယအများဆုံးတင်သွင်းနေသူဖြစ်ကြောင်းသိရပါတယ်။ဒါ့အပြင်နေပြည်တော်အပါဝင်ရေးပါတဲ့မျိုးကြီးများမှလည်း EV လျှက်စစ်ကားများအားသွင်းမဲ့နေရာများကိုခွင့်ပြုချက်ရရှိထားကြောင်းနိုင်ငံရေးအပြောင်းလဲဖြစ်ပြီးနောက်ပိုင်း BYD မတ်သိပ်လျှက်စစ်ကားစီးရီ680စီး MG မတ်သိပ် EV လျှက်စစ်ကားစီးရီ542စီးတင်သွင်းထားကြောင်းသိရှိရပါတယ်။အဆိုပါသတင်းနဲ့ပတ်သက်ပြီးတော့နောက်ဆက်တွဲဒီဗျူးချက်တွေကိုဆက်လက်ပေါ်ပြပေးသွားမှာဖြစ်ပါတယ်။နောက်ထပ်တင်ဆက်ပေးခြင်းတဲ့သတင်းကတော့ Vimor မြို့ကို KAI ကတင်ပိုက်ပြီးနောက်ဒီအုံမြမှာဖင်မာနဲ့ဇက်ကဲကိုတရုတ်ကတပတ်သက်ပိတ်ပစ်တဲ့သတင်းကိုတင်ဆက်ပေးကြပါမယ်။ကချင်းပြည်နယ်ချီပွေမြို့နယ်တွင်းမှာရှိတဲ့ဖီမော်မြို့ကို KAI နဲ့ပူးပေါင်းတပ်များကတင်ပိုက်ရရှိပြီးနောက်ဒီအုံမြမှာနယ်ဇက်ကဲမှာရှိတဲ့ဖင်မာနယ်ဇက်ကဲကိုတရုတ်ဘက်ကတပတ်သက်ပိတ်ပစ်လိုက်ပြီဖြစ်တယ်လို့ဒီအုံမြမှာနယ်ဇက်သတင်းရင်းမြစ်တဦးကပြောဆိုပါတယ်။နိုဝင်ဘာလ2ရက်နေ့မှာ KAI နဲ့ပူးပေါင်းတပ်များကဖီမော်မြို့ကိုတင်ပိုက်ပြီးစကောင်းစီရဲ့အလံကိုဖျောက်ချလိုက်ကြောင်းအရင်နောက်နိုဝင်ဘာလ3ရက်နေ့ည7:00နာရီချိန်မှာစတင်ပြီးတရုတ်ကဒီအုံမြမှာနယ်ဇက်ကဲဖြစ်တဲ့ဖင်မာနယ်ဇက်ကဲကိုတပတ်သက်ပိတ်ပင်လိုက်ကြောင်းပိတ်ပင်လိုက်တဲ့အကြောင်းအရာနဲ့ပတ်သက်ပြီးထုတ်ပြန်ရမှာနယ်စပ်ခိမ်းမှာစစ်ဆေးရေးစနစ်အစင်းမြင့်တင်ခြင်းနဲ့အခြေခံအဆောက်အုံစနစ်များအစင်းမြင့်တင်ရန်တဝက်လို့ဆိုကခရီးသည်နဲ့ကုန်စည်တည်ယူပို့ဆောင်ရေးလုပ်ငန်းများကိုနိုဝင်ဘာလ3ရက်နေ့ည7:00နာရီမှာစတင်ပြီးပိတ်ပင်လိုက်တယ်လို့တရုတ်ဘက်ကထုတ်ပြန်ကြေညာပါတယ်။ဗီမော်နဲ့ကလေးရတရုတ်ဘက်ကနယ်စပ်ဝင်ထွက်ခိဖြစ်တဲ့ဖင်မာခိကိုမင်းညားက7:00နာရီကစပြီးပိတ်ပင်တယ်လို့တရုတ်ဘက်ကစာထုတ်တယ်။စာမှာအကြောင်းပြထားတာကအခြေခံအဆောက်အုံစနစ်အစင်းမြင့်တင်ဖို့နဲ့စစ်ဆေးရေးစနစ်တွေအစင်းမြင့်တင်ဖို့အကြောင်းပြတယ်။ဘယ်တော့ပြန်ပွဲမှာလဲဆိုတာမဖော်ပြထားလို့အချင်းကတည်းကမရှိပိတ်တဲ့သဘောပဲလို့တရုတ်မြန်မာနယ်စပ်သတင်းရေးမြစ်ကရှင်းပြပါတယ်။ကချင်ပြည်နယ်စကောင်းစီရဲ့လက်အောက်ခံစကောင်းတင်ရင်ရဲ့ကချင်ဒုတိယတက်ကအုပ်စိုးထားတဲ့တရုတ်မြန်မာနယ်စပ်မျိုးဖြစ်တဲ့ဖီမော်မျိုးကို GIA နဲ့ PDF ပူးပေါင်းတပ်များကနိုဝင်ဘာလ2ရက်နေ့ညနေ6နာရီဝန်းကျင်အချိန်မှာတင်ပိုက်လိုက်ပြီးတဲ့နောက်တရုတ်ဘက်ကအခုလိုပိတ်ပင်မှုတွေလှုပ်လာခဲ့ခြင်းဖြစ်ပြီးတခြားသော GIA နယ်မြေများမှာနယ်စပ်ခိတ်များကိုလည်းတရုတ်ဘက်ကပိတ်ပင်ထားပါတယ်။အော်တိုဘာလ18ရက်နေ့ကချင်ပြည်နယ်ပန်ဝါမျိုးကို GIA ကတိုက်ခိုက်တင်ပိုက်လိုက်ပြီးနောက်ညာရင်းချင်းမဲ့တရုတ်က KAI ထိန်းချုပ်နယ်မြေများနဲ့ဆက်စပ်နေတဲ့နယ်စပ်ကိတ်များကိုပိတ်ပင်မှုတွေလှုံ့ဆော်ခဲ့ပါတယ်။အော်တိုဘာလ18ရက်ည7နာရီချိန်မှာကချင်ပြည်နယ် KAI ထိန်းချုပ်နယ်မြေမိုင်းကြားရန်လိုင်စာနယ်မြေများနဲ့ဒီဇယ်လျက်ရှိတဲ့နပန်းလိုင်စာကိတ်၊စီမားလိုင်စင်ဂိတ်နဲ့ခရှန်ကိတ်များကိုတရုတ်ဘက်ကပိတ်ပစ်ခဲ့ပြီးအကြောင်းပြချက်အနေဖြင့်ဂိတ်တချို့ကိုပြန်လည်ဆင်းမြင့်တင်ပြင်ဆင်ခြင်းလုပ်ငန်းနဲ့စနစ်များဆင်းမြင့်တင်ရန်အတွက်နယ်စပ်ကိတ်များပိတ်သိမ်းထားတယ်ဆိုတဲ့စာများတရုတ်ကထုတ်ပြန်ခဲ့ပါတယ်။လက်ရှိမှာ KAI ကအော်တိုဘာလ31ရက်နေ့ညနေ6နာရီ25မိနစ်ဝန်းကျင်ချိန်မှာအမတ်တထောင်းတဲ့နေကြားဆောင်တရင်ဌာနချုပ်ကိုတင်ပိုက်ခဲ့ပြီးတော့အော်တိုဘားလ14ရက်နေ့မှာအမတ်တထောင်းတဲ့နေကြားဆောင်တဲ့ဌာနချုပ်စခန်းကို၎င်းအော်တိုဘားလ21ရက်နေ့ညနေ9နာရီချိန်မှာအမတ်တထောင်းတုံ BGA ဌာနချုပ်စခန်းကို၎င်းတင်ပိုက်ရရှိခဲ့ကြောင်းစခန်းစီလက်အောက်ခံစခန်းတင်ရင်းရဲ့ NDAK လက်အောက်ခံ BGA နေကြားဆောင်တရင်ဌာနချုပ်စခန်းများအားလုံးကို KIA ကထိန်းချုပ်တင်ပိုက်ထားပြီးဖြစ်ကြောင်းသိရပါတယ်။ဒါ့အပြင် KIA ကစခန်းတရင်ထိန်းချုပ်ထားတဲ့ချီပွေမျိုးကိုပြီးခဲ့တဲ့စက်တင်ဘာလ29ရက်နေ့မှာ၎င်းဆော်လော့မျိုးကိုစက်တင်ဘာလ30ရက်နေ့မှာ၎င်းအော်တိုဘားလ16ရက်နေ့မှာပန်ဝါမျိုးကို၎င်း KIA နဲ့ PDF ပူးပေါင်းတပ်များကတင်ပိုက်ပြီးနောက်ဒီုံမြမနယ်စပ်ဖီမော်မျိုးကိုလည်းနိုဝင်ဘာလ10ရက်နေ့မှာ၎င်းတင်ပိုက်နိုင်ခဲ့ကြောင်းဒါကြောင့်ကချင်ဒုတိယတက်မှာဒီုံမြမနယ်စပ်မျိုးဖြစ်တဲ့ဂန်ပိုင်တီမျိုးတစ်ခုတည်းကိုသာတင်ပိုက်ရန်ကြံရှိတော်ကြောင်းသိရှိရပါတယ်။အရင်နောက်အန်ကနေတက်လာတဲ့ခွေးနာ34ကောင်မကွေစေယုံမှမတာပေါ်ပြီးငရေရောက်သွားပြီဖြစ်ကြောင်းခုဖိုးစီမှကုလို့ဖော်ပြထားပါတယ်။ရခိုင်ပြည်အန်တိုက်ပွဲမှာ MN SMD ရဲရင်နဲ့မကွေပြည်သူစေယုံကိုတက်လာတဲ့အကြံဘက်ခွေးနာတွေက34ကောင်ဟာမကွေစယုံမှာမတာပေါ်ပြီးတော့ငရေရောက်သွားပြီလို့ဖရဲတိကသတင်းပေးပို့လာပါတယ်။အန်တိုက်ပွဲမှာခွေးနာတွေများလွန်းလာကြောင်းစစ်စယုံမှာလက်မခံနိုင်တော့ပဲမကွေပြည်သူစယုံကိုပို့ထားရပြီးတော့အဲ့ဒီထဲကခွေး34ကောင်ခိန်သွားခဲ့တာဖြစ်ပါတယ်။အဲဒီနောက်ကိုစင်ရောရဲ့နိုင်ငံရေးစစ်ရေးတုံးသက်ချက်ကိုတင်ဆက်ပေးကြပါမယ်။ဒီနေ့မိထီလာအသားစစ်ကိုလမ်းကြောင်းရှိမယ်။
Neng zong sen tang di daji wen ji chou ne sa tang mu sen lao lago la ya meng. Ma gui tang ne ga ka ba sa ri a miya a pien. Ma gui tau ban yi sa kang a ni tau cha ya ra miya ba ling. Di ni man a pien ka ba sa na san ni ka ye ka tau yin na ni ma gui gu tua po si de. Ye ka tau yin ta ta sa yin tu a chao chan ni gu ro min bu shu yao miya ma wen li si de. An se miya na bi ha chen ne miya de pi pi bu so la de tu a. Ba ra ta ne gu kan se pien ni ba bing. Ka ba sa sa li sa yo mu ti ta yao la ba ling. Ka ne so ye tui pi ba ling. Si yi hain gui ma chan kan yi tan shin yi lo ni ba ling. สุบ้องซะบ้องอินยายากันนั้นเราย้อมหนีไหนมาเร็งมะจาเกินตองคันฮ้อตะโลเยบ้าละแม้เส้นเนี่ยวนเลยตะคู่ဖြစ်ပါတယ်တကယ်တော့ကပ္ပဆဆလေးမကအိုနာโจကန်နေကြည်ပဲငငယ်ရွယ်ရွယ်နဲ့ဖွဲတိကခြေလီနဲ့အကုန်ပေါင်းနေရတာဖြစ်ပါတယ်စိုက်ယုံပချလည်းရဲ့ခေခင်းနဲ့မှာတရုံ၆ခုဖြန့်ခွဲထုတ်ပေးထားတယ်စင်ချီတိုင်းဘက်ကစိုက်ယုံအပြင်လုံချုံရေးခင်းနေအလုံးထဲကိုရွှေသွားရပြီဖြစ်ပါတယ်နောက်ထပ်ဗ
အခုပထမပတ်နဲ့ဒုတိယပတ်တွင်မန္တလေးကစစ်မှုတန်းဟောင်းဖွဲ့ဝင်တယောက်လောက်ကွက်ကိုလာဆစ်ဆီးပြီးလုပ်ငန်းချက်ဖို့ရှိပါမယ်။ဒါဒီဘွဲကပဲစကားစားရဲ့တချို့ကြားလို့စဲစကန်းတွေကိုမနီတူကျော်လေးယူရှဲလေးစိတ်လေးလေးတွေထောက်ပံ့ကြပါတယ်။အဲဒီလိုထောက်ပံ့ပြီးတိုင်းလဲစကန်းတွေကြကြသွားပါတယ်။အဲဒီဘွဲတွေဘဲချိန်နေပြီးတော့ကိုယူရှဲပို့ပေးမလဲစောင့်ကြည့်အောင်။အန်တိုက်ဘွဲကဒွဲလုံးရစ်ပတ်အနေထားပြန်ဖြစ်နေပါတယ်။တခြားစင်းမျက်နှာကြီးကြီးမားမားမရှိတော့နာပါခါကိုပို့ပြီးတော့အာယုံထားနိုင်သွားတဲ့အနေထားဖြစ်ပါတယ်။ယမန်လေးကရဟိုင်းလေးစင်းနဲ့အင်အားထပ်ပြစ်တင်းသွားတယ်လို့ဝိုင်းတွဲနဲ့လည်းတနေ့ကိုမျိုးပတ်ချလည်းကိုဘုံတောက်လျှောက်ကျဲနေပါတယ်။အဓိကကတော့တမိုင်ကုန်းနဲ့အန်ကောက်ကလက်တို့ပဲဖြစ်ပါတယ်။အနီးနာကလေးကတင်ပိုက်ထားပြီးဖြစ်တဲ့ဒါဆိုင်ရနှင်းမြင်းဆောင်300တမာတော်စေးရုံချင်းတောင်းလေးချောင်းရံစကန်းကိုစကားစတိုက်ဆက်ပြန်ဆင်လာတဲ့တို့အထီးတွေ့တိုက်ပွဲပြင်းထန်နေပါတယ်။ဒိန်သာပိသားနေရာတော်တော်များများကိုလေချောင်းလမ်းနဲ့ကြီးနဲ့အင်အားသုံးပြီးတော့တိုက်ဆက်ပြန်လောက်လာပါတယ်။မိုက်ခရိုဝေ့တောင်ကုန်းဘက်မှလည်းတိုက်ပွဲတနေ့ကိုပြင်းထန်ခဲ့ပါတယ်။ဂီယာဘက်မှလည်းသတင်းကောင်းလေးရှိပါတယ်။ဒါပေမဲ့အင်တာနက်များတော့နောက်ကျသတင်းပေါ့ဗျာ။ဘာကန့်ဆက်စင်းတစ်ဖက်ချမ်းမှာရန်နီဘီသူစိတ်အင်းက400ခန့်အခြေပြုထားတဲ့ရှင်းမနာဖရက်ကုန်းကိုနေရနေညနေ9နာရီမှာဂီယာတို့ကတင်ပိုက်နိုင်ခဲ့ပြီးတော့ယမန်နေမနက်9နာရီလောက်မှာတော့ဘန်ချက်စကန်းကိုဆက်သိမ်းထားနိုင်ပါတယ်။တစ်ဆက်တည်းမှာပဲစကိုင်းနဲ့ကချင်ဆက်ကအင်းတို့မျိုးတိုက်ပွဲကလည်းတကြောပြန်တိုက်ပွဲပြင်းထန်နေပါတယ်။ပထမတစ်ချိန်လုံးကတော့အဓိကရေးပါတဲ့နဘာလန်းဆုံကိုတင်ထားနိုင်ပြီဖြစ်ပါတယ်။အဲ့ဒီနဘာလန်းဆုံကနေကတာကိုသွားလို့ရတယ်လို့အထက်ကိုဆက်တက်မဲဆိုရင်လည်းမော်လူးပြီးတာနဲ့နန်စီအောင်ကိုရောက်ပြီဆိုတော့ကချင်ပြည်နယ်တဲကိုရောက်ပြီဖြစ်ပါတယ်။မုံညင်းကနေနဘာရောက်တဲ့အထိဘူတာစင်လောက်စာချိုးလေးရှိတယ်ဗျမုံညင်းဆဲဆိုးဆိုလာအဲဒီကနေစတာပဲမင်းမဲ့တာမေးရတာပါဟင်အရိပတ်တကြောလုံးကအင်တာနက်မရလို့ပြောင်းနေတာကြားပါပြီကောဆိုပြီးပေါ်ပြထားတာပဲဖြစ်ပါတယ်ဟုတ်ကဲ့ပါခင်ဗျာအခုလို့ဆုံးတီနားဆင်ခဲ့တဲ့သတင်းပိတ်သက်များကိုကျေးဇူးတို့ပဲတင်ရှိပါတယ်နောက်ထပ်ပြည်တွင်းပြည်ပသတင်းဒေါ်လိုင်းဘတ်တော်သားများရဲ့သတင်းများနဲ့တူပြန်လာခဲ့ပါမယ်အားလုံးပဲကိုစိတ်နှပြွှန်လန်းချမ်းမြေ့ကြပါစေခင်ဗျာ